ကျေးဇူးတော်ရှင်အက္ကမပန္တိတမဟုတ်ဆရာတော်ဘုရားကြီး3ရက်3လ60ခုနေ့တွင်ဟောကြားတော်မူသောနိဗ္ဗာန်ဆုတောင်းနဲ့မရနိုင်ခန္ဓာပရိစ္ဆေသမုပ္ပါဒ်ဖြတ်မှန်ရနိုင်မယ်တရားတော်ကျေးဇူးတော်ရှင်အက္ကမဟာပန္တိတမဟုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေတမယုံပေါ်တွင်3ရက်3လ60ခုနေ့၌ဟောကြားဆုံးမတော်မူအပ်သောသမာဓိဋ္ဌိ5မျိုးအမှန်5တရားတော်ဘယ်ရမတို့အလုံးစုံသောအကုသိုလ်သူသည်များသက္ကာရိကြောင့်ဖြစ်တယ်ဒီဆုံးဖြတ်ချက်ချက်သမှာအလုံးစုံသောအကုသိုလ်ဖြစ်ခြင်းသာဖြစ်ဘုရုကြောင့်ပါလေသက္ကာရိကြောင့်ဟောသက္ကာရိကြောင့်ဖြစ်တာကြီးပဲလို့ဘုရားဓမ္မတွေမှတ်ထားတော့သက္ကာရိတိမဖြုတ်သွေးကာလပတ်လုံးဘယ်အကုသို့မဖြစ်ဘူးလို့မဆိုကြနဲ့တော့မှန်ပါပါအမေရတ္တမှာပဲဖေလတ္တမှာပဲဘုရားရပြမမှာပဲသံဃာလည်းသင်ခွင့်မှာပဲဘာကြောင့်လဲဆိုလို့ရှိရင်သက္ကာရိတိရှိနေလို့ရှိရင်မပြုတ်နိုင်တဲ့အကုသို့မရှိလို့မှတ်ကြစမ်းပါမှန်ပါပါဒါဖြင့်စကားသွားပြန်ပဲလို့မှတ်ကြပါတဲ့လုံးစုံသောအကုသိုလ်တွေဟူသည်ဟာတက္ကရိတိရှိလို့ဖြစ်တာကြီးပဲ။အလုံးစုံသောအကုသိုလ်တွေသိဉ္ဇဉ်လို့ရှိရင်လည်းတက္ကရိတိသိဉ္ဇဉ်အကုန်သိတာ။ဒါပြန်ဘယ်လိုရေးကြည့်တယ်ဆိုတော့ဓမ္မတွေပေါ်ရောပေါ့။ဘာပါလဲ။တက္ကရိတိ။အဲတက္ကရိတိဆိုတဲ့ဥစ္စာဒီဓမ္မတွေတော်လာတဲ့ဓမ္မလေးကိုပေါ်လာတဲ့ရုပ်ပေါ်ပေါ်နာမ်ပေါ်ပေါ်ပေါ်ခြင်းတဲ့ဓမ္မပေါ်ပေါ်လာလေးကိုငါတင်တာဟူသည်သက္ကာယဒိဋ္ဌိသက္ကာယဒိဋ္ဌိလို့မှတ်ပါပေါ်လာတာလေးကတော့ဖြင့်သက္ကာယပါပဲတဲ့ဒါလေးငါတင်လိုက်တဲ့အတွက်ဒိဋ္ဌိဖြစ်တယ်သက္ကာယနဲ့ငါတင်တာနဲ့ပေါင်းလိုက်တော့သက္ကာယဒိဋ္ဌိသွားဖြစ်ပေါ်လာတဲ့တရားကသက္ကာယဒါလေးမိမိကငါပဲသူပဲလို့ထင်လိုက်ရင်ဘာဆိုကြဒိဋ္ဌိဒိဋ္ဌိပေါ်လာတာကသက္ကာယ။အေးဒါလေးကိုငါပဲသူပဲထင်လိုက်။သိတိပါ။ပေါင်းပါလားဒါဖြင့်။သက္ကာယ။ဩသက္ကာယနဲ့ဒိဋ္ဌိနဲ့ပေါင်းလိုက်တော့သက္ကာယဒိဋ္ဌိသွားဖြစ်တယ်လို့ဒကာရမတွေမှတ်ထားတာပေါ့။သက္ကာယ။အင်းသက္ကာရိတိသက္ကာရိတိဆိုတော့မသိဘဲနဲ့မှဆိုရဘောဒါနမျိုးလုံးနဲ့မမြင်စိတ်ကလေးပေါ်လာတယ်။အဲ့ဒါလေးကသက္ကာယတော့မှတ်လိုက်။နာမြင်တယ်လို့သာဆွဲကြည့်လိုက်ဒိဋ္ဌိပါလား။ကောင်းတယ်ဘယ်နဲ့လာဖြစ်အဲသက္ကာယကိုငါလုံးလိုက်တဲ့တွေ့ငါထင်လိုက်တဲ့တွေ့ဥဝဒိဋ္ဌိဖြစ်သွားတယ်မှန်ပါဘူးဒါဖြင့်သက္ကာယနဲ့ငါထင်တာနဲ့ပေါင်းလိုက်ရင်သက္ကာယဒိဋ္ဌိဖြစ်ပါတယ်မှန်ပါဘူးကြားတဲ့စိတ်ကလေးပေါ်လာတယ်ဒကာဓမ္မကငါကြားတယ်ဆိုလို့ရှိရင်ဖြင့်ကြားတဲ့စိတ်ကတော့သက္ကာယပဲအဲ့ဒါလေးငါထင်လိုက်တဲ့ဆိုဘယ်နဲ့ဆိုကြဒိဋ္ဌိပေါင်းလိုက်တော့ဘယ်နဲ့ဖြစ်လဲ။သက္ကာယနဲ့ဒိဋ္ဌိနဲ့ပေါင်းလိုက်ကြပဲ။သက္ကာယ။ပေါင်းလိုက်တော့သက္ကာယဒိဋ္ဌိဖြစ်တာပဲဆိုတော့ဒကာဓမ္မတွေမှတ်ထားဖို့ပဲနော်။ဟောမေးဒါပြန်ဒကာဓမ္မတို့ဒီတရားလေးကောင်းလိုက်တာဘယ်သူကောင်းတာတော့ငါကိုယ်တိုင်ကောင်းတာဆိုပေရှင်ဖြင့်ဝေဒနာလေးကသက္ကာယတရားဒါလေးငါကောင်းတယ်လို့ထင်လိုက်တဲ့ငါဝင်ပြီးကောင်းလိုက်တာနဲ့ဒကာရမတို့စဉ်းစားကြည့်ပါလားတဲ့တက္ကရာဒိဋ္ဌိဖြစ်တယ်မှန်ပါဘူးဖြစ်ဘူးလားဖြစ်ပါဗျာဒါဖြင့်တက္ကရာကတော့ဒီလိုမှတက္ကရာလို့မှတ်လိုက်တာပေါ့ပရမတ္ထယုံနာဓမ္မတွေပါခေါ်ကြအဲ့ဒီသူ့အတင်နေတဲ့တက္ကရာကဘာမှပြည့်မရှိပါဘူးသူ့အတင်နေတဲ့တက္ကရာကဘာမှမရှိပါဘူးဘာမှမဖြစ်ပါဘူးဒကာရမတွေနှိမ့်ချက်ပါဘူးငါလို့ဝင်ထင်လိုက်တဲ့အထင်မှားလေးအယူမှားလေအဲ့ဒီအယူမှားဒိဋ္ဌိကြောင့်ပေါ်လာတဲ့စိတ်ပေါ်လာတာငါဝေဒနာပေါ်လာတာငါအဲသင်ညာပေါ်လာတာငါရုပ်ပေါ်လာတာငါဒီလိုယူလိုက်တော့တက္ကရာပေါ်မှာငါဆိုတဲ့အမှားလေးပါသွားတဲ့တွေ့တက္ကရာဒိဋ္ဌိဖြစ်ရတယ်မှန်ပါပါရှင်းပြီနော်ရှင်းပါဒါဖြင့်ဘုရားခင်ကိုရမေကြီးကဘုန်းကြီးတို့လိုပဲဌာန၅ပါးရှိတာပဲရှိပေမဲ့သူမှဒီဒိဋ္ဌိကသောတပတိမရပြီဘောဓိပင်နဲ့ရှုပလင်မာရေဖြုတ်လိုက်တဲ့တွေ့သက္ကာယသာရှိပြီဒိဋ္ဌိမရှိပါဘူးတပည့်ကြသက္ကာယသာရှိဒိဋ္ဌိမရှိပါဘူးအေးဒါကြောင့်
ပရမတ္ထအပြင်ထင်ရှားရှိနေတာသက်กายလို့မှတ်ထားလိုက်တော့ဒီဘုံငါသူတို့ဘာယောက်ျားမိန်းမမထင်လို့ရှိရင်ဒါသက်กายသာရှိရဲ့ဒိဋ္ဌိမရှိပါဘူးလို့မှတ်လိုက်တာပေါ့မှန်ပါဘူးရှင်းနေပြီနော်ကောင်းပြီဒါဖြင့်ဒကာရမတို့သက်กายဒိဋ္ဌိကြောင့်မဖြစ်ဘူးတဲ့အကုသိုလ်တွေအကုန်ဖြစ်ရမှန်ပါဘူးသက်กายဒိဋ္ဌိပြုတ်လိုက်လို့ရှိရင်အပင်ကျတဲ့အကုသိုလ်တွေဘူးတွေအကုန်ပြုတ်ဒါဖြင့်ငါဥက္ကမောင်းတို့စဉ်းစားကြည့်တာ။အော်အပေကြရတဲ့အကုသိုလ်ဟူသည်တက္ကရာဒိဋ္ဌိကြောင့်ဖြစ်တာပါလား။မှန်ပါဗျာ။တခြားသောအကုသိုလ်တွေလည်းရှိဘူးလားရှိတယ်။အဲ့ဒါတက္ကရာဒိဋ္ဌိမရှိတဲ့ပုဂ္ဂိုလ်မှဖြစ်လို့ရှိရင်ပယ်ကြရသေးရလား။မကြပါဘူး။ဒါဖြင့်ဒကာရမတို့တခြားသောအကုသိုလ်တွေနဲ့တက္ကရာဒိဋ္ဌိဘယ်အသာကြောက်ရှာကောင်းကြုံမင်းမနဲ့ဆိုကြ။တက္ကရာဒိဋ္ဌိကြောင့်ဖြစ်တာပါဗျာ။အဲတက္ကရာဒိဋ္ဌိကဝန်နိုင်တာကကုသိုလ်ရလည်းသူဝင်နိုင်တာပဲအကုသိုလ်ပြုတဲ့နေရာမှာဝင်နိုင်တာပါဒါပြန်အကုသိုလ်ရင်းနဲ့သူဝင်တယ်ဆိုလို့ရှိရင်ဖြင့်တဲ့သူကြောင့်ပဲသူဝင်ပြီးဒီကလာနေတော့ကြောင့်မဖြစ်ဘူးတဲ့မဖြစ်ထိုက်တဲ့အကုသိုလ်တွေလည်းအကုန်ဖြစ်ရဒါဘုရုကြောင့်ပါလေတက္ကရာရိတိကြောင့်မဖြစ်ထိုက်တဲ့အကုသိုလ်ကြီးရဲ့ကြီးတွေလည်းအကုန်ဖြစ်ရတယ်နော်သူတော့ပြုတ်လိုက်တဲ့အခါကျတော့ကိုအပေလေးပါရောက်စေတတ်တဲ့အကုသိုလ်တွေဟူသေးသည်ဥက္ကမမရှိဘူးဆိုပါလားမှန်ပါပါဗျာဒါဖြင့်ဓရမတို့အကုသိုလ်ဟူသေးရေတော့မြင်ဟာလဲတက္ကရတိပဲလာတွေ့ပြန်မှန်ပါမတွေ့ဘူးလားတွေ့ပါဗျာဒါဖြင့်ဓရမတို့တက္ကရတိကကြောက်ရွံ့ကောင်းတယ်ဆိုတာသဘောကျလားမှန်ပါပါဗျာတက္ကရတိကိုတော့ကမ္မတက္ကဋဉာဏ်နဲ့လည်းဖြုတ်မဖြုတ်နိုင်ဘူးမှန်ပါပါဗျာကမ္မတက္ကဋဉာဏ်နဲ့လဲမဖြုတ်နိုင်ဘူးကံကံကြိုးယုံကြည်တဲ့သဘောလေးနဲ့ဖြုတ်လို့မရသေးဘူးကံကံကြိုးယုံကြည်ပြီးကြလားလူတံပိတ်ကံပြီးကြလားနေရာနဲ့လဲဖြုတ်လို့မရသေးဘူးဇန်တရားတမထာတရားတွေကြိုးစားနေတဲ့ဖြင့်လဲဖြုတ်လို့မရသေးဘူးဒါဖြင့်ဓရမတို့ဝိပဿနာတမာဒိဋ္ဌိမှာဖြုတ်နိုင်တယ်ဖြုတ်ဖို့ရလမ်းစာရှိဦးစွာတွေ့တော်ရဲ့ဆိုတော့ဂျေနပ်ပလားဂျေနပ်ပါဗျာဒါဖြင့်အပေလေးပါးကပိတ်တယ်လို့ဆိုလို့ရှိရင်ဖြင့်နိဗ္ဗာန်ကဟင်းလင်းပွင့်တာထောက်လို့ရှိရင်ဖြင့်တက္ကရာရိတိချုပ်ဖို့ဝိပဿနာလုပ်ပဲကိုးစားရအားထားရတို့ဒီကားလို့ဆိုရင်ဖြင့်ကိုးစားမှုအားထားမှုပြုရတော့မှာပဲလို့မှတ်ထားစမ်းမှန်ပါဗျာဝိပဿနာကျန်ပေါ့ဗျာမှန်ပါဗျာဒါကကိုးစားမှုအားထားမှုပြုရတော့မယ်ဆိုတဲ့ဥစ္စာဆုံးမဲ့ချပါဟုတ်ပါဗျာ။ဒါကြောင့်သက္ကာရိတိပြုတ်တယ်မပြုတ်တယ်ဥက္ကမောင်ဘယ်လိုလုပ်သိမလို့မေးတဲ့အခါကျတော့မှဓမ္မပေါ်လာတဲ့အခါမှသိတာပဲနော်။မှန်ပါပါ။ကဲဒါကဓမ္မတို့ယနေ့တော့ဖြင့်ပရိစ္ဆေသမုပ္ပါဒ်တန်းပြီးတော့ပြပါတော့မယ်တဲ့။ဒါကဓမ္မတို့မှမြင်တဲ့စိတ်ကလေးပေါ်တယ်လို့ဆိုလို့ရှိရင်ဖြင့်တဲ့လိုလိုပေါ်တယ်လို့တော့မြင်ကြပါနဲ့နော်မှန်ပါဗျာကိုယ်ကမသေးသေးတဲ့စက္ကုပ္ပတာတွေရှိနေသေးတယ်လူသေးတဲ့စက္ကုပ္ပတာတွေမရှိဘူးမှန်ပါဗျာအကြည်ရောမရှိဘူးမှန်ပါဗျာလူကြတော့အသားဆိုင်တာရှိတော့တယ်ဒီအကြည်ရောကလေးကန့်ညံ့ဖြစ်တဲ့အကြည်ရောကလေးမရှိတော့ဘူးမှန်ပါအဲ့ဒီအကြည်ရောကလေးဆိုတာမှန်ကလေးပါအဲ့ဒီမှန်ကလေးနဲ့ဒကာဓမ္မတွေကသွားပြီးတက်လိုက်တာပေါ့ဗျာတက်ခြင်းနဲ့ပဲတက်လိုက်ကိုကြည့်ခြင်းနဲ့ပဲတက်လိုက်တာပေါ့အဲ့ဒါပန်းမဲ့တက်လိုက်လို့ရှင်ပန်းမြင်တဲ့စိတ်ကလေးပေါ်လာတာဟုတ်ပါဘူးတော်ကြအေးရေပဲတက်လိုက်ရင်ရေမြင်တဲ့စိတ်ကလေးပေါ်လာတယ်ဆိုတော့ခုနကအကြည့်ပေါ်မှာလာလာပေါ်တယ်နော်ကောင်းပြီဒါဖြင့်အကြည့်ပေါ်မှာဒါဖြင့်ဘုရားကသက်ခုံစပဋိစ္စာဟောဒီမျက်လုံးမသေးခင်အကြည့်ကလေးရှိသေးတယ်ကွာဒီကြည့်ကလေးကဒီဘက်ကအရှင်းဘက်ကတက်လိုက်တာပေါ့ကွာတက်လိုက်တဲ့အခါကျတော့အရင်ကလေးတော့ဖွယ်ဒီမှာမြင်စိတ်ကလေးရတရားဓမ္မတို့အလဲမှာမျက်လုံးထဲမှာပေါ်လာတယ်နော်။အဲဒီမှန်လေးပေါ်မှာအရေးလာထင်တာ။ဒါမြင်စိတ်ကလေးလို့မှိုက်တာပေါ့။သဘောကျ။ဒါပြန်တရားဓမ္မတို့ဒီမြင်စိတ်ကလေးဟာဒီမျက်လုံးအကြည့်လဲအကြောင်းရှိနော်။ဟိုကမြင်ကြရာပစ္စည်းတစ်ခုပဲမရှိဘူး။ရှိပါလား။ဒါပြန်မျက်လုံးကြည့်နေမြင်ကြရာပစ္စည်းနဲ့တဲ့လို့ပေါ်တာပေါ့ဗျာ။မြင်စိတ်ကလေးအရေးကလေးရလေမြင်စိတ်နဲ့တူတဲ့အရေးကလေးအရင်းနဲ့တူတဲ့မြင်စိတ်ကလေးမပေါ်လာဘူးလားဟုတ်ပါဘူးဗျာဒါဖြင့်ဒါစိတ်ပေါ်တရားဓမ္မတွေဒါလေးကိုမြင်ပါကြည့်နေတယ်တော့ခမားပါကြည့်နေတယ်တော့မင်းကိုယ်တိုင်မြင်ခဲ့သလားအိုးငါကိုယ်တိုင်မြင်ခဲ့တယ်ဆိုတော့ဒါလေးကမြင်တာကိုငါလို့ယူပလိုက်ကြဟုတ်ပါဘူးမြင်စိတ်ကလေးကမြင်တာကိုငါကမြင်တယ်လို့ယူပလိုက်ဟုတ်ပါဘူး
ဒါဖြင့်ဉာဏ်စိတ်ကလေးဒီကားလို့ဆိုရင်ငါပဲလို့မြင်ကြပြီမြင်ပါဘူးဒါဖြင့်ဒကာတော်မတို့ဒါလေးကသက်ကာယဒါလေးအချင်းကငါကိုငါပဲလို့ထင်လိုက်တဲ့ဒိဋ္ဌိကဖြစ်တယ်သဘောကျမြင်စိတ်ကလေးကမြင်စိတ်ပဲနော်မှန်ပါဘူးဒါလေးငါထင်လိုက်တော့ဒိဋ္ဌိဖြစ်သွားတယ်ဆိုတော့ဘုရားရှင်တို့ဝိညာဏအတ္တတော်သမနုပါတ္တိဝိညာဏမြင်တတ်တဲ့စက္ကုဝိညာဏအတ္တတော်ငါ့ဟူရဲ့သမနုပါတ္တိရှိ၏ဆိုတော့တခါတည်းတက္ကရာတွေပြောဖြစ်တယ်။တပည့်ရဒါဖြင့်မြင်တာဒီကဓမ္မတို့ယနေ့ရှင်းရှင်းလင်းလင်းပဲပြောပါတယ်။ငါလားမြင်စိတ်ကလေးပေါ်တာပဲလား။ဒါဖြင့်မြင်စိတ်ကလေးကဝိညာဉ်နဲ့ခန္ဓာပေါ့ဗျာ။သာလို့ပြောတော့ဝိညာဉ်နဲ့ခန္ဓာဥပ္ပမ။မှန်ပါဗျာ။အဲ့ဒီဝိညာဉ်နဲ့ခန္ဓာကဝိညာဉ်မို့သိတာမဟုတ်လားဗျာ။မှန်ပါဗျာ။ငါကသိလို့ဖြစ်ပါ။မဖြစ်ပါဘူး။ဒါဖြင့်အာရုံဃာဓမ္မတို့ဒါသည်နာနကုကလည်းမပါတော့ဘူး။ပါသေးလား။မပါပါဘူး။ငါကမှန်ကြီးမျက်လုံးအကြည့်မှန်နေဟိုကမြင်ကြရဝတ္ထုနဲ့တဲ့လို့ပေါ်လာတဲ့မြင်စိတ်ကလေး။မှန်ပါဗျာ။မိခြင်းအိမ်နဲ့မိခြင်းဆန္ဒထိလိုက်လို့မိတတ်ပြပေါ်တယ်လို့မှန်ပါဘောလာတဲ့တရားလေးကိုသူတို့နှစ်ခုတိုက်ဆိုင်လို့ပေါ်လာတဲ့တရားလေးကိုငါမရှုပ်စင်နဲ့မှန်ပါဗျာသဘောကျလားငါမရှုပ်စင်နဲ့တရားတော်မှာသတိပြလိုက်ပါတယ်ငါရှုပ်ရင်ကောင်းကောင်းလေးမှဆိုလို့နော်မှန်ပါကောင်းပြီဒါပြန်ဒီဥစ္စာတရားတော်မှာငါမရှုပ်ရတဲ့အကြောင်းလည်းသိပြီလားသိပါပြီကောင်းပြီဒါပြန်ဒါမြင်စိတ်ကလေးပေါ်လာတာပဲဒီမြင်စိတ်ကလေးကပေါ်တယ်ဆိုလို့ရှိရင်ဖြင့်သူကြီးပေါ်တယ်လို့လည်းဒကာရမတွေသုတ်တန်နီးမှုဘုရားကတန်းဟောတာနော်မြင်တယ်ဆိုရင်ဖြင့်မြင်တွေ့တဲ့သဘောလေးလည်းပါတာပဲခံစားတဲ့ဝေဒနာကိုပါတာပဲမှတ်တတ်တဲ့သိညာကိုပါတယ်လို့ဆိုတော့ဒကာရမတို့နမခန္ဓာ၄ပါးပဲဆိုကြပါစို့တပည့်ကြနန္တရားပဲခုပေါ်တယ်၄ပါးသိပေါ်လာတယ်ဆိုတော့သိနေတော့ဩော်ဒါမြင်ရတာကောင်းတယ်ဟုတ်လားအစရှိနေတဲ့ပြောတော့ဒီမြင်စိတ်ကလေးဒီကားလဲဆက်လို့ရှိရင်ဖြင့်သူကြီးပေါ်တာမဟုတ်ဘူးသူနဲ့အပေါင်းခေါ်နေတဲ့ကောပေါ်လာတယ်လို့ဆိုတာလေးမှတ်ထားလိုက်ကြမှာဒါနန္ဒမပေါ်တာဆိုလိုက်ပါလားဆိုလိုက်ပါဘယ်နဲ့ဆိုကြအောင်နန္ဒမပေါ်တာလို့ဆိုတော့နန္ဒမခန္ဓာ၄ပါးပေါ်ချိုက်ဘယ်နှပါးပေါ်ပါလဲနန္ဒမခန္ဓာ၄ပါးပေါ်တယ်လို့တရားဓမ္မတွေကသိထားတော့ဩဒါနန္တရားပေါ်တာပဲအဲ့ဒီနန္တရားတရားဓမ္မတို့နာလားလို့မေးလို့ရှိရင်နာလည်းမဟုတ်ပါဘူး။ငါဥစ္စာလားလို့မေးလို့ရှိရင်ဟုတ်ပါဘူး။ငါဥစ္စာလို့လည်းဆိုလို့မရဘူး။နာလို့လည်းဆိုလို့မရဘူး။နာကလည်းငါဖြစ်လာမှာမဟုတ်ပါဘူး။မှန်ပါဗျာ။ငါဥစ္စာလို့ဆိုရမှာလဲခင်ဗျားတို့သိတဲ့အတိုင်းသူတို့နှစ်ခုတိုက်ဆိုင်လို့ပေါ်လာတဲ့နာမခန္ဓာ၄ပါးပါ။မှန်ပါဗျာ။အဲ့တော့ဒါလေးသိတော့ဒါလေးယခုပေါ်လာတဲ့တရားလေးဆိုရင်တော့ပါ။မှန်ပါဗျာ။ပေါ်လာတဲ့တရားလေးမှာသူ့မှာလဲဟုတ်ရနာစရာဖြစ်တယ်ပြက်တယ်ဆိုတဲ့သဘောလေးကသူ့မှာငခုကလေးကသူ့တန်ကဒီလောက်ပဲရှိမှာပဲဟုတ်ပါဘူးဒါလေးရှိတဲ့အခါကျလို့ရှင်ဖြင့်ဒါလေးပေါ်လာတယ်ဒါလေးကပြက်သွားတယ်လို့ဒကာဓမ္မတွေကဘုန်းကြီးကဝိပဿနာနောက်ကရှုပေးကြပါလို့နောက်ကညာလေးလိုက်ပေးကြကြပါဒကာဓမ္မတို့သတိပေးလိုက်နော်အဲ့တော့ဒီဒါလေးကပေါ်လာတယ်ရှင်မပြက်ပေဘူးလားဒကာဓမ္မပြက်ပါလားပြတ်သွားတာခဏပဲပြတ်တာပဲမြင်ပြီးပြတ်တာပဲဒီမြင်ကြီးကလေးကမြင်ပြီးပဲနေတာပြတ်ပါပါဘာဘယ်နဲ့ကြောင့်ပြတ်ပါလိမ့်မလို့ဆိုတော့ဩငါမဟုတ်လို့ပြတ်တာပဲငါဥစ္စာမဟုတ်လို့ပြတ်တယ်ဗျာတပည့်ကြအဲ့ဒီကဲတော့ပေါ်တော့လည်းငါမဟုတ်ဘူးတပည့်ကြပေါ်တော့ကလည်းနန္ဒမားလေးစက္ကုဝိညာဉ်စိတ်ကလေးပေါ်တာပဲနာမခန္ဓာ၄ပါးပေါ်တာပဲပေါ်တော့ကလည်းနာမခန္ဓာ၄ပါးပေါ်တာပဲပြတ်တော့လေ၄ပါးလုံးတပြင်းနဲ့ပြတ်တာပဲပေါ်တော့လေလေပါတော့ပြတ်တော့လေအဲ့တော့အာဒီဥစ္စာနန္ဓမဖြစ်တယ်နန္ဓမပြတ်တယ်လို့ဒကာဓမ္မတွေကနောက်ကနေပြီးချုပ်ပေးတာပေါ့ဗျာချုပ်ပေးလိုက်တဲ့အခါကျတော့ဘုရားရှင်ကိုရမေကြီးကသက္ကုဝိညာဏဒါသက္ကုဝိညာဉ်မြင်စိတ်ပေါ့ဗျာအနိစ္စတော်ဟောပြတ်သွားပြီဇာနာတော်ပတ္တတော်အနိစ္စလို့မြင်အနိစ္စလို့ရှိတဲ့ပုဂ္ဂိုလ်မိစ္ဆာဒိဋ္ဌိပဟိယတိမိစ္ဆာရိတိပဲပြီกว่าသူပါအောင်ပါပဲတဲ့မိစ္ဆာရိတိအဲမိစ္ဆာရိတိဆိုတာသက္ကာရိတိဆိုတာပါပဲမှန်ပါဗျာအဲ့တော့ဒါလေးကိုဒကာဓမ္မတွေကမျိုးလုံးနဲ့ပေါ်တိုင်းပေါ်တိုင်းပြက်တယ်ပြက်တယ်ပြက်တယ်လို့ညာလေးနဲ့ကြည့်ကြည့်ပဲလို့ရှင်းချင်းဒါပဲအကျိုးငါဆရာဘုန်းကြီးကကြည့်ခိုင်းဘုရားကကြည့်ခိုင်းပါလေမလုံးလို့မေးဖို့မလိုဘူးလားလိုပါဗျာအိုးဒကာဓမ္မတွေမသိလို့ခင်ဗျားတို့တန်တန်ရှိတဲ့
တက္ကအရိဒီဆိုတဲ့ငရဲမျိုးစိတ်ဖြုတ်နေတာတပည့်ကြဘာဖြုတ်ငရဲမျိုးစိတ်ဖြုတ်နေတာကိုခင်ဗျားတို့ကမျက်ပြမှာရှုမယ်တပည့်မှာရှုမယ်ဆိုတော့ငရဲမျိုးကြီးဘွားအောင်စောင့်နေတာနဲ့တဲတူမှန်ပါပါဗျာဟုတ်ပါဦးမစောင့်ကြတော့အားလုံးကလည်းမှန်ပါတယ်မစောင့်နဲ့စောင့်လိုက်လို့ရှိရင်ခုနကပြောတဲ့အသေးပဲတက်ရောက်ပါတယ်မှန်ပါပါငရဲမျိုးကြီးကြီးပေါ်အောင်ဆိုင်မရရုံငတ်မရရုံဆိုတဲ့အသေးပဲမပါဘူးလားမှန်ပါဗျာဒါဖြင့်ငရဲမိပဲတရားဓမ္မတို့ပွားလေချိုးပါလေဘယ်လိုဆိုကြပါလဲပွားလေပွားလေချိုးပါလေဖြစ်ပြီးဒီကလာနေတဲ့ဥစ္စာဖိင်းတဲ့တရားဓမ္မတွေကဖြည်းဖြည်းမှပဲချိုးရမှာပဲဒီခုတော့ကိစ္စလေးတွေကရှိသေးတယ်ဒီလိုစင်ကြယ်လဲပြီးဒီကရမနေပါနဲ့တဲ့ခင်ဗျားတို့စင်ကြယ်လဲတော့ငရဲမိအကောင်းမှန်ပါပါတပတ်ကြလားစင်ကြယ်လဲတော့ငရဲမိအကောင်းပါဒါဖြင့်ပြောလိုက်တဲ့ဗဇက်ကစင်ကြယ်လေးနဲ့ငရဲမိအကောင်းနံနဲ့စာလို့ရှိရင်မထင်မိပါဘူးမထင်ပါဘူးထင်ပြီကအမှန်တမ်းမဆိုးပါဘူးလားဆိုးပါအဲ့ဒါကြောင့်မြင်တဲ့ကလေးပေါ်လာလို့ရှိရင်လည်းမြင်တဲ့ကလေးကဖြစ်ပြီးပြတယ်လို့နောက်ကမိုက်ကငါးပိုင်းနဲ့ရှုပ်ရှုပ်ပေးရှုပ်ရှုပ်ပေးလိုက်တာဘယ်ကျုံးကရှုတာတုံးဆိုတော့ငရဲမိနှိမ့်တာလို့တော့ပြောလိုက်မှန်ပါပါတပည့်ကြရလားဘယ်ကျုံးကရှုတာငရဲမိနှိမ့်တာလို့ဓမ္မတွေကမှတ်ပါငရဲမိသားလေးနှိမ့်လိုက်တယ်ငရဲမျိုးစိတ်လေးသိမ့်လိုက်တယ်ရှင်းမလားဒါပါသိမ့်တာရေတုံးပါပဲတာတုံးဆိုတော့ဟိုတက္ကရီရီဖြုတ်တာလေတပည့်ကြတက္ကရီရီဖြုတ်တော့မှသူနဲ့ရှင်မရှင်မဒိဋ္ဌိတွေလဲဥက္ကမအကုန်မပြုတ်ဘူးပြုတ်ပါလားအဲ့တော့ဒဂရမတို့ဖြစ်တာရောပြက်တာရောအင်းဖြစ်ပြီးပြက်တယ်လို့ဒဂရမတွေကနောက်ကနေသိပြလိုက်တဲ့အခါကျတော့ဘုပုဂ္ဂိုလ်သတ္တဝါဖြစ်တာပြက်တာလားဟုတ်လားဘောလာတဲ့ဓမ္မလေးဖြစ်တာပြက်တာလားဘောလာတဲ့ဓမ္မလေးဖြစ်တာပြက်တာဗျာဒါဖြင့်ကိုယ်တဏ္ဏမှာဖြစ်တာပြက်တာဖြူသေးမှာဖြင့်ကိုယ်တဏ္ဏမှာဖြစ်တာပြက်တာဖြူသေးမှာဖြင့်ဓမ္မတွေဖြစ်ပြီးဓမ္မတွေပြက်တာပဲဘယ်ဓမ္မကြည့်လိုက်ကြည့်လိုက်ဓမ္မဖြစ်ပြီးဒဂရမဓမ္မဖြစ်ပါဗျာပေါ်လာတယ်ဓမ္မပေါ်လာတယ်ဓမ္မပဲပြက်တယ်လဲဓမ္မဩဓမ္မဖြစ်ဓမ္မပြက်တာမှတပါဒကာဓမ္မတွေပါရှိသေးတယ်သာမန်ပါဘာအဲ့ဒီလိုဆိုလို့ရှိရင်ဖြင်းတဲ့မနေ့ကအထက်ပြန်သွန်းလိုက်ပါတဲ့ဒီနေ့တော့ပြိဿသမုပ္ပါဒ်နဲ့သေချာချာပြနေတဲ့အတွက်တိဏဝိသိကိစ္စောပုဂ္ဂိုလ်တ attva ပုဂ္ဂိုလ်မရှိပုဂ္ဂိုလ်လည်းမရှိဘူးတ attva လည်းမရှိဘူးဟူယုံမှားခြင်းကိုလွန်မြောက်သွားပြီပုဂ္ဂိုလ်လည်းမဟုတ်ဘူးလေဒီဓမ္မလေးကတတ္တဝါရောဟုတ်ပါဘူးပုဂ္ဂိုလ်တတ္တဝါမဟုတ်တဲ့ဓမ္မလေးပဲဖြစ်ဖြစ်တဲ့အိဋ္ဌဓမ္မလေးပဲမဆိုရိုက်ဘူးလေဟဲ့ကဲလို့ကြကြနန္နာဒကာဓမ္မတွေညာနဲ့ဆိုးနိုင်လို့ရှိရင်ဖြင့်ဒိဋ္ဌိနဲ့ဝိသေစာရောပြုတ်ပေါ်ဟုတ်ပါဘူးခင်ဗျာဘယ်လိုတော့ဒိဋ္ဌိရောပြုတ်ရောပါဘူးကြီးလေဒါလေးဖြစ်တယ်ပြက်တယ်လို့ဆိုတာလေညာနဲ့ကြည့်လိုက်တဲ့